အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်ရန်ကုန်မှာဟိုတောင်းနေတဲ့ကြောက်ချီးပန်းနေကြပြီလားကွာမေးပြီးတော့ဒီနေ့အခြေအနေတွေတည်င်းတွေတုံ့သက်ချက်တွေပြောမှာဖြစ်ပါတယ်အဲ့တော့ရန်ကုန်မှာတော့ဒီနေ့တနေ့လုံးဟာပွက်တော်ရှိုင်းပထမဦးစွာကျွန်တော်ပြောပြစင်တာကမေးချင်တာကနော်လိုင်းတရားအပြင်ပဒံကအနော်ဒါစမှုတော်အပိုင်းနှစ်ကဗုဒ္ဓရုပ်ပွားတော်ဘောရူဇာနဲ့ခေါင်းကစဖြိုတဲ့ကိစ္စမျိုးချစ်ပါဆိုတဲ့ဝိရသူတို့ပေါက်ကိုတော်တို့တိတကူဆရာတော်တို့သာသနာပြုမင်းကြီးတို့ခေါ်တဲ့တိတကူဆရာတော်တို့အခုကြတော့မချစ်တာဘူးလားဘာလဲဒီအမဒီကစီဒီတော်ကိုသူနဲ့သူတော်တဲ့ဆန္ဒတွေပြကြပေါက်ကိုတော်တို့ဘာလို့အိုးတောင်းနေတယ်အခုဗုဒ္ဓရုပ်ပွားတော်ကြီးကွာခေါင်းကိုပုံစံနဲ့ပြောတာစစ်တက်ကလုပ်တာကွာကဲပါပြောမယ်ကဲပါပြောမယ်အမျိုးဘာသာသာသနာဘာညာတရကနေတာကွာစီလူဖုံးကြီးရေးတဲ့နောက်လည်းကောင်းနေပါပြောမယ်ရှင်းတယ်နော်မင်းတို့တော်တရားကြဖို့ကောင်းနေကောင်းနေပါတိလားသာသနာပြတ်နေအရင်ဆုံးကတုံးနေမင်းအောင်လိုက်ဗုဒ္ဓရုပ်ပွားတော်ကိုဖြိုးတယ်စီပင်ရဲ့ရဲလူမိုက်တွေအင်ဂျင်နီယာတို့ဖြတ်တယ်ဘုရားကျော်ကတော့ဘုံစံနဲ့တိုးတဲ့ဗီဒီယိုကလစ်ပါရှိတယ်တက်ပါပြောမယ်အခုကျတော့မျိုးပါတာတာမချစ်ကြတော့ဘူးလားဟမ်ဂျင်နာဘုကောင်းရဲ့တိုင်းကြီးအရေးကြုံကတုံးတွေကိုလှုပ်ကျွေးနေရတဲ့တိုင်းကြီးအရေးကြုံကတုံးတွေအနေအစားချောင်နေတဲ့တိုင်းကြီးအမျိုးပါတာတာခေါင်းစစ်တက်လူမျိုးရေးဘာသာရေးပိုင်းတိုင်းတိုင်းကြီးကိုဖျက်ဆီးဖက်စစ်တွေကိုရိုက်သွင်းလို့ ICJ ရှောက်အခုအာနာထသိတိုင်းပြည်ဝဲပြကြတိုင်းပြည်လူလူပေါင်း350ကျော်ပါအပူလုံးကြွပြီးဒုက္ခပြာရတောကတွေနဲ့တွေ့ကြည့်ရှင်မာနာတွေဗျတည်နိုင်ငံတကာပိန်နိုင်ငံရောမြန်မာလူမျိုးဆိုမျက်နှာငယ်ရပိန်ငယ်ရတယ်ဘာလို့လဲသိလားကိုယ်တိုင်းပြည်ကအာနာသိမ်းသားလို့ဖေဖေရဲနဲ့တိုင်းပြည်ရဲ့ GDP ကအနိုင်ဆုံးပုံစံသွားတယ်လူတစ်ယောက်ရဲ့ဝင်ငွေကတစ်နေ့ကို American Dollar 1 dollar ခွဲပဲရှိလို့တယ်အခုလည်း1 dollar ပဲရှိလို့နော်နောက်တစ်ခုမင်္ဂလာတော့ engineer တော့ဖြတ်တယ်ပြည်သူစစ်တဲ့ခေါ်သွင်းလို့မရဘူးလေကျွန်တော်ဒါပြောရင်ဒေါ်တွေပါတယ်နော်အဲ့တော့မျိုးဘာသာသာသနာဆိုတဲ့ကောင်ကြီး你那蛮辛苦的，对不起家人了。那如果辛苦嘛，比如讲我一得了是早起没那没收入，就能表来嘛，对不对？像我下午等表没路表给的哦，哎，这里是为了单单当中一点厂里压下来，给后裔，俺老早当中一厂里的啊单单厂里的啊厂的我得苦。谁过来？我都笑了。别娘嘞，别牛娘为了嘛嘞，刀个啦啦，苗个啦啦，山椒个啦，来大家个啦，来人个啦，来不个啦，光木个啦，姑娘木个啦，阿妈呢两码几个啦，阿妈都两码几个啦，像我们嘞两个啦，你比如像我们嘞两码几个啦，不等个啦，也有几个啦，上去，那为敌嘞。ကျွန်တော်မန်ရှင်းတစ်ခုလောက်ပါမယ်ရဲဘော်မိတ်ဆွေတွေထံကိုမန်ရှင်းတစ်ခုလောက်ပါမယ်ရကွအုပ်ချုပ်ရေးမှုအဆင့်ကိုကျွန်တော်ဖယ်ထားလိုက်မြို့နယ်အုပ်ချုပ်ရေးမှုဆိုတဲ့ကောင်ကြီးရန်ကုန်တိုင်းတိုင်းထဲကစတယ်နောက်ရက်ဒီမှာမန္တလေးတိုင်း AR တိုင်းတွေလာတယ်ဒီနေ့ရန်ကုန်တိုင်းမှာမြို့နယ်40ရှိအဲ့မြို့နယ်40မှာထွေအုပ်တာဝန်ယူရတဲ့ရက်မြို့နယ်အုပ်ချုပ်ရေးမှုတွေရဲ့လိပ်စာဖုန်းနံပါတ်ဓာတ်ပုံမိဘဆွေမျိုးသူတို့လိပ်စာစီးပွားရေးအောင်ကျွန်တော်စီကိုပို့ပြီးပါဘယ်ကပို့နေမက်ဆေ့ချာပို့ဒီပေ Telegram လေးပါရှုပ်အကောင့်တစ်ခုဖွင့်လိုက်ဗျာအကောင့်2ဖွင့်ပြီးတော့ပို့လိုက်ပြီးအဲ့ကောက်ပြန်ဖြတ်လိုက်ရှင်းတယ်နော်တွေအောင်မြို့နယ်အုပ်ချုပ်မှုရဲ့လိပ်စာဖုန်းနံပါတ်ဓာတ်ပုံသူဤဇနီးတာမယာတာသမီးဆွေမျိုးဓာတ်ပုံတွေပို့ပြီးပါဗီဒီယိုတွေပို့ပြီးပါလိပ်စာတွေပို့ပြီးပါလုပ်ငန်းတွေလုပ်ငန်းတွေနောက်တစ်ခုကစစ်ကောင်စီကိုထောက်ခံလာတယ်ဆိုတဲ့ငွေကြေးထောက်ပံ့နေတဲ့ခရိုနီတောက်တိုင်တွေလိပ်စာတွေပို့ပြီးပါလုပ်ငန်းတွေပို့ပြီးပါတပ်ပုံတွေပို့ပြီးပါ ခရိုနီတွေရဲ့ဆွေမျိုးသားသမီးဇနီးမယားသူတို့ရဲ့ဓာတ်ပုံတွေပါပို့ပြီးပါညီလေးမင်းလူပြတော့ဘာလုပ်ဖို့လဲဘာလုပ်ဖို့လဲမမေးနဲ့လုပ်เสียရှိလို့ရှင်းတယ်နော်အဲ့တော့နံပါတ်1အနေနဲ့ရန်ကုန်တိုင်းဟာစစ်ကောင်စီတောက်တိုင်ငွေချေးထောက်ပံ့တဲ့ခရိုနီရဲ့လုပ်ငန်းဆောင်တာတွေသူတို့ရဲ့ဓာတ်ပုံတွေလိပ်စာတွေသူတို့ရဲ့ဇနီးသားသမီးတွေအကုန်လုံးရဲ့ biography တွေရှာနိုင်တယ်လို့ကျွန်တော်ရဲ့ messenger မှာလာပို့ပြီးပါနောက်တစ်ခုကရန်ကုန်တိုင်းမြို့နယ်40ကမြို့နယ်အုပ်ချုပ်ရေးမှုဆိုတဲ့ကောင်ကြီးလိပ်စာပို့ပြီးပါတရားသူကြီးရန်ကုန်တိုင်းမြို့နယ်40ကတရားသူကြီးအယောက်40ခရိုင်တရားသူကြီးတိုင်းတရားသူကြီးရှာမြလိပ်စာပို့ပြီးပါစီပင်မြို့နယ်ဦးစီးမှုဆိုတဲ့ကောင်ကြီးရဲ့လိပ်စာပို့ပြီးပါ EBC ဒီကောင်ကြီးရဲ့လိပ်စာဇနီးသားသမီးတွေပို့ပြီးပါဘာလို့ပို့လဲလုံးစရာရှိလို့ကျွန်တော်ဒီမိုင်းရှစ်ခေါ်ပါတယ်ကျွန်တော်တို့စဉ်းစားစသားချစ်ချင်နေတာငါဒီလိုမိုင်းရှစ်ခေါ်လိုက်ရင်တော့ဒီကောင်ကြီးကတော့ဒုက္ခရောက်တော့မယ်လူကြီးနော်အဲ့ဒီလိပ်စာတွေဖုန်းနံပါတ်တွေအမည်တွေကိုပို့ပေးတဲ့သူကိုကျွန်တော်နာမည်ပေါ်ပြမှာမဟုတ်တယ်လို့ရှော့ဝတ်ထားမှာဖြစ်ပါတယ်ပထမတစ်ဆင့်နေတဲ့ပြည်သူထောက်လှမ်းရေးတပ်ဖွဲ့ဆိုတဲ့ပုံသဏ္ဍာန်မျိုးနဲ့ကျွန်တော်ဆောင်ရွက်နေပြီဖြစ်ပါတယ်နောက်တစ်ဆင့်ကတော့သူတည်မဲလားဥပမာပြောမယ်မျိုးနယ်အုပ်ချုပ်ရေးမှုတယောက်ထဲတာမဟုတ်ဘူးအဲ့မျိုးနယ်အုပ်ချုပ်ရေးမှုရဲ့ဇနီးသားသမီးမိဘဆွေမျိုးညီကိုမောင်နှမငါတို့ကိုလှုပ်တယ်လို့မင်းတို့ကိုငါတို့လှုပ်ခဲ့ရင်အတနာမခံနေရတာတူနေအဲ့တော့ရှမ်းကုန်တိုင်းစောက်မယ်အခုတော့အင်အားတွေတိုးချနေပါလေရှမ်းကုန်ကိုငါတို့ရအောင်လာမယ်ဘလို့ကြီးနဲ့လာမယ်ကောင်းကင်ကလာမလားမြေကြီးကလာမလားရေပြင်ကလာမလားစောင့်ကြည့်ရှင်းအဲ့တော့ရန်ကုန်မြို့နယ်ပြည်သူလူထုကတော့ဒီကနေ့ချိန်ရုံးပဲသူပူလောင်နေရတဲ့လို့မဘာသာမျိုးချစ်ဆိုတဲ့ကောင်တွေကတော့ချီတော့မပေါက်ရဲတဲ့အခြေအနေဖြစ်နေပါတယ်လိုက်တာရအပြင်ပဒံမှာဗုဒ္ဓရုပ်ပွားတော်ရဲ့ခေါင်းကြီးမှာဖြိုချတော့ဘုရားနဲ့ကဲဘာလုပ်မယ်မဘာသာကြီးမင်းတို့အမျိုးချစ်လာပါကြီးရဲ့ဘာသာချစ်လာပါကြီးရဲ့ဆိုဟမ်လူမျိုးတို့တဲ့တယ်မေးပါတယ်ပေါက်ကိုတော့တိတကူဆရာတော်နဲ့တကွာထင်ကြီးပါကြီးတန်ခါတော်ဗျာပြီးတော့လျှောက်ထားပါတယ်ဗျာဗုဒ္ဓသာသနာဆိုတဲ့ဗုဒ္ဓရုပ်ပွားတော်ကြီးကိုမင်းအောင်လိုက်စစ်တပ်ရဲအကြမ်းဖက်တွေလူပိုက်တွေပုံစံနဲ့ဖျက်ဆီးနေပါတယ်သာသနာပိုင်ဆရာတော်ကြီးများချွေကျင်သာသနာပိုင်လို့နိုင်တော်သာသနာကဆရာတော်ကြီးများအခြားထင်ကြီးပါကြီးဆရာတော်များအဲ့မျိုးရှိဆရာတော်များရောင်တိုင်းသာသနာကဆရာတော်များမကန့်ကွက်ရဲကြဘူးလားလို့ဒီနေရာကနေယုံသိနေမြတ်စွာလျှောက်ထားလို့အမှန်ကိုအမှန်သည်အမှားကိုအမှားသည်အတွင်းမရင်အမြင်မမယ်အမြင်မရင်အလုံးမမယ်မိစ္ဆာဒိဋ္ဌိတော့ရှာတော်တို့တန်ဃာတော်တို့အတွင်းအမြင်မှန်ကန်တဲ့အလုံးပါမှန်ကန်တဲ့တမာဒိဋ္ဌိဆိုတဲ့ဗုဒ္ဓရဲ့တားတော်ဖြစ်ခံယူထားပြီဆိုရင်တော့အမှန်တရားရေရေပြောရရမှာပေါ့ရေရေမပြောရဘူးအတွင်းတွေအမြင်တွေမှားနေအကျူတွေမှားနေမိစ္ဆာဒိဋ္ဌိဖြစ်နေပြီဖြစ်မှမသိဖြစ်နေပါပြီနော်ကျွန်တော်တို့အများကြီးကြံ့ကြံ့စာပေတွေကျွမ်းကျင်လာပါတယ်ဆိုတော့မြန်မာပြည်မှာတန်ခါပေါင်း9သိန်းလို့10သိန်းလို့ရှိတယ်ဆိုအခုတော့ဗုဒ္ဓရုပ်ပွားတော်ကြီးကိုအဲ့မှာဖုံးစားတဲ့ခေါင်းကိုထိုးချဆက်ထိုးချတာဘာလုပ်လဲဘာလုပ်ချင်လဲတရက်ရှိတယ်ရောအောင်လုံးလို့ရတယ်ဆိုတော့စောက်ထိုးနေတာသာသနာတွေဘာသာတွေဘာတွေညာတွေမသိဘူးသူ့မိသားစုအကျိုးစီးပွားသိတဲ့ကောင်သူ့မိသားစုအကျိုးစီးပွားပဲသိတဲ့ကောင်ဒီလိုကောင်မျိုးကိုကျွန်တော်ပြောမယ်တော့မမှန်သေးလားကျွန်တော်တို့ကတော့နော်အဲ့တော့ဒီအခြေအနေဖြစ်ပါတယ်အဲ့တော့ခုနပြောခဲ့တဲ့စကားလိုပဲ mention ခေါ်ပါတယ်ရောင်တိုင်းမြို့နယ်40ကမြို့နယ်အုပ်ချုပ်ရေးမှုတရားသူကြီးစီပင်ထွေအုပ်ချုပ်ရေးမှုစစ်တပ်ခရိုနီတောက်တိုင်းလိပ်စာဖုန်းနံပါတ်ဇနီးသားသမီးလုပ်ငန်းတွေကိုကျွန်တော်ရဲ့ page messenger မှာလာရောက်ပေးပို့ပါလို့ကျွန်တော် mention ခေါ်ပါတယ်ရန်ကုန်စီကျွန်တော်တို့ရောက်လာတယ်မယုံမရှိနဲ့ရှန်ကုန်သားတွေဓာသွေပြီးအာမွေတာအစင်သစ်ပြင်တော့ခြေတန်းလုံးလေးတဲ့အစင်သစ်ပြင်ပါဒီနေ့တော့ဒီလောက်ပါပဲအားလုံးချီးတင်ပါတယ်အောင်ပွဲရရင်ငါတို့တွေညီညီရှက်ရင်လက်ဖေးဆိုင်မှာထိုင်ပြီးဖတ်စစ်တပ်ကအတူချိန်ပုံးခဲ့တဲ့အကြောင်းကိုပြောကြပါမယ်